လက်ရှိကျင်းပနေတဲ့အာရှဘူးဆက်ဖလားချစ်စစ်ပွဲမှာမြန်မာတင်းဟာအဖွင့်ပွဲမှာပါလက်စတိုင်းတင်းကိုငဂိုးတကူဖြစ်အနိုင်ရရှိသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာမြန်မာတင်းရဲ့အဓိကဂိုးရမဖြစ်တဲ့ကျော်ထက်အောင်ဒူးဒန်ရရရှိသွားခဲ့ပါတယ်အဆိုပါဒန်ရကျော်ထက်အောင်ဟာမြန်မာတင်းရဲ့အုပ်စုပွဲစဉ်များအားလုံးကိုလွှဲချော်ရတော့မှာပဲဖြစ်ပါတယ် မြန်မာတင်းဟာယခုပြိုင်ပွဲအတွက်ဂိုရမန်နှုတ်ကတာခေါ်လာခဲ့တာကြောင့်လာမယ့်ပွဲစဉ်တွေမှာအရန်ဂိုရမန်ညီညီတန်းစုဥတာကျန်ရှိတော့မှာပဲဖြစ်ပါတယ်မြန်မာကစားသမားကျော်နမ70လိုင်မင်းထွန်းဟာအတင်းရဲ့ပိုင်ဘော့ကစားသမားဖြစ်တာကြောင့်ဂူဖန်အတွေ့အကြုံရှိပြီးလာမယ့်ပွဲစဉ်တွေမှာကစားသမားအဖြစ်ရောအရေးကြုံလာပါကဂိုရမန်ဖြစ်ပါဝင်ရောက်ကစားသွားမိဖြစ်ကြောင်းလည်းသိရပါတယ် အဆိုပါပြိုင်ပွဲအတွက်မြန်မာတင်းဟာကစားသမား14ဦးထိခေါ်ဆောင်လာခဲ့ပေမဲ့ဂိုရမန်နှုတ်ကပါဝင်လာခဲ့တာကြောင့်ယခုလိုခက်ခဲမျိုးကြုံတွေ့ခဲ့ရတာပဲဖြစ်ပါတယ်အရေးကြုံလာပါကဂိုရမန်ဖြစ်ကစားမဲ့လိုင်မင်းထွန်းဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်